ဖက်ဂွာဒီယိုလာရဲ့ဒါဆွီပါဂိုကီပါရိုးဟာပရီးမီးယားလိဂ်ကိုသူခေါ်ဆောင်လာတာမှန်ရင်ကွန်တေကလည်း3 back formation ကအန်တိုနီယိုကွန်တေခေါ်ယူလာတာပဲဒီလိုဗျူဟာမျိုးကိုစွန့်ဆောင်နိုင်တဲ့သူတယောက်အနေနဲ့ထော်တန်ကိုသူကောင်းကောင်းအောင်မြင်အောင်စွန့်ဆောင်နိုင်တယ်ဒါပေမဲ့ထော်တန်အသင်းမှာအဓိကကွန်တေ challenge လုပ်ရမှာကတိုက်စစ်မှုဟာရီကိန်းဆက်နေဖို့ပဲကွန်တေကိုစပါဘက်ကအဓိကခံဖို့ရွယ်ချက်ကထိတ်တန့်ဆင်းရှိတဲ့နီးပြတယောက်ဖြစ်တဲ့အောင်မြင်နေတဲ့နီးပြတယောက်ဖြစ်တော့โอเคเกมဒီမှာကြည့်ငါတို့ Antonio Conte ကိုခေါ်ထားတယ် Juventus မှာလည်းဖလား3လုံး3နှစ်ဆက်ရထားတယ်နောက် Inter Milan မှာလည်း Champion ဖြစ်တယ်10နှစ်ကြာဝေးကွာနေတဲ့အမပေး Champion ရအောင်ယူပေးထားတယ် Chelsea မှာလည်းသူလာပြီးပြီးချင်း200ဒီမှာတင်အောင်မြင်မှုဖလား1လုံး Premier League ရောတစ်ဖက်မှာရောနှစ်ခုလုံးကစားထားတယ်ဆိုတော့ဒီလိုထိတ်တန့်နေရှိတဲ့နည်းပြတယောက်ကိုငါတို့ခတ်မယ်မင်းဆက်နေပါဆိုတဲ့အချက်ကို Spurs ကဒီဂိမ်းကိုတောင်းဆိုထားတယ်ဂိမ်းကတော့ယူရိုပြိုင်ပွဲပြီးမှသူ့ရဲ့အနာဂတ်ကိုဆုံးဖြတ်မယ်လို့ဆိုထားပေမဲ့ကွန်တေကိုခေါ်ယူမှုဖက်ကဖာဘီယိုပါရာစီတီကိုခေါ်ယူမှုတွေဟာဒါချယ်ဆီဘယ်လိုပြောမလဲဒီတော့တန်ဟော့စပါရဲ့အကောင်းဆုံးခေါ်ယူမှုနဲ့ဟာရီကိန်းကိုထိမ့်သိမ့်နိုင်ဖို့အကောင်းဆုံးဒါမျှော်လင့်ချက်ဆိုပြီးတော့ကလပ်တင်းဘက်ကယူဆထားဖို့ရတယ်ဒါကြောင့်အန်တိုနီယိုကွန်တေကိုတစ်နှစ်ကိုပေါင်း18တန်းထိပေးမယ်ပြောင်းရွှေ့ခြေကိုလည်းသူတောင်းဆိုသလောက်ထုတ်ပေးမယ်လို့ပြောထားတယ်ဆိုတော့ဒါက crazy တန်း200တန်း300တွေတော့ဖြစ်နိုင်မှာမဟုတ်ဘူး maybe 100 120 150လောက်ဖြစ်သွားနိုင်တယ်စပါဘက်ကစဉ်းစားတာကဟာရီကိန်းကသူကအသင်းကထွက်သွားရင်စပါကိုလည်းသူကတန်ရုံးစင်ရှိတော့သူ့ကိုရောင်းလိုက်မြေမြေမဲ့ရတဲ့ချင်းနဲ့100 150 120လောက်နဲ့ရောင်းလိုက်အဲ့ရတဲ့ပတ်စံနဲ့အသင်းကိုပြန်ဘေးလုပ်ဆိုတဲ့ပုံစံမျိုးကိန်းကဖြစ်စေချင်တယ်ဒါပေမဲ့လည်းထော်တန်ကလည်းဒါကိန်းမရှိဘဲနဲ့သူတို့ဘက်ကစဉ်းစားထားဖို့မရလို့သူတို့ဘက်ကမီလစ်ဆိုတဲ့ကစားမတယောက်ကိုတော့လိုက်နေတယ်ဒါပေမဲ့မီလစ်နဲ့ကိန်းကလည်းအကွာကြီးလေသူတို့ဒါဥဆောင်နိုင်တဲ့သူတမကကိန်းထွက်သွားရင်စုံလဲမသေးကြလို့တခြားကစားမတွေပါထွက်သွားနိုင်တဲ့အတွက်ကြောင့်ထော်တန်အနေနဲ့တော်တော်လေးကို control လုပ်ဒီထိမ့်ချုပ်နေရတဲ့အချိန်ကအရန်ခတ်ခဲနေတယ်။တေချာတော့အန်တိုနီယိုကွန်တေဟာအင်တာမီလန်အသင်းကထွက်ပြီးဒါရီမက်ဒရစ်နဲ့တင်းထွက်ခဲ့ပေမဲ့နောက်ဆုံးမှာတော့ဒါဘယ်လိုပြောမလဲဒီထော်တန်ဟော့စပါရဲ့နီးပြသစ်ဖြစ်လာဖို့အနည်းဆက်ဆုံးအခြေအနေပါရှိပါတယ်။တနေ့ကိုလောက18တန်းရမှာပါအင်တာမီလန်အသင်းနဲ့၄နှစ်ဒါအင်တာမီလန်နီးပြဟောင်းကစပါနဲ့၃နှစ်နဲ့၄နှစ်ကြာစာချုပ်ချုပ်ဆိုမယ်ဆိုပြီးတင်းနေလဲတက်နေသလိုဂျူဗန်တက်စ်ရဲ့အာဂဇာဒရိုက်တာဟောင်းကိုလည်းတပါတဲ့ခေါ်ယူခန့်အမှဖြစ်တယ်ဆိုပြီးတော့ဒန်နီယယ်လီဗီကစကိုက်စပေါ့နဲ့ပြောကြရမှာစုံတွေ့ရမှာပြောထားတယ်ဆိုတော့တင်းနေကတော့တော်တော်လေးတော့ဟော့နေပြီဒါအင်တာဘက်ကအောင်မြင်ခဲ့တဲ့အောင်မြင်မှုမျိုးထော်တန်ဟော့စ်ပါ Spa အသင်းအတွက်ဒီအန်တိုနီယိုကွန်တေတယောက်ရယူနိုင်မလားဘာကြောင့်လဲဆိုတော့ Spa အသင်းကလည်းအခု2008ရာသီနောက်ပိုင်းဖလားဘုံမဆွဲတာ73နှစ်ရှိပြီသူတို့အမှတ်ပေးချန်ပီယံမရတာကနှစ်ပေါင်းကိုတော်တော်ကိုကြာပြီဆိုတော့စပါအတွက်တကယ့်ကိုနောက်ထပ်ဈေးမြင့်နဲ့နီးပြားတရားကိုခန့်လိုက်တာပဲမော်ရီညိုကိုတနည်းလောက်ခပေါင်း15တန်းထိတုံးပြီးတော့ခန့်ခဲ့တယ်အလုံးမဖြစ်တဲ့အခါအန်တိုနီယိုကွန်တေပေါ့ကွန်တေနဲ့မော်ရီညိုက defensive mindset ဖြစ်ပေမဲ့ကွန်တေကနည်းနည်းလေး update ဖြစ်တဲ့နီးပြားပြနည်းနည်းလေး technique different တုံးနေအီတလီလူမျိုးဖြစ်တော့ခန်းစစ်ကိုပို solid ဖြစ်တဲ့အပိုင်းကတော့သိပြောစရာမရှိပေမဲ့တိုက်စစ်ကိုသွားတဲ့ transmission အပိုင်းတွေမှာမော်ရီညိုထပ်ပို့ပြီးတော့ပို့ကောင်းတယ်ဆိုပြီးတချို့ကလည်းယူဆထားကြတယ်ဆိုတော့ဒါမော်ရီညိုကအရင်တုန်းကမော်ရီညိုဆိုတော့အရန်ကောင်းတယ်ဒါပေမဲ့အခုကနည်းနည်းဒိတ်ခေါက်နေတယ်ဒိတ်ဟောင်းနေတဲ့မော်ရီညိုဖြစ်နေတာပေါ့ဆိုတော့ပြေးတက်တင်နေတဲ့အန်တိုနီယိုကွန်တေပေါ့ထော့နံဘက်ကချင်းကပ်လာတာစပါဘက်ကမော်ရီစီယိုပိုချီတီနိုကိုခေါ်ဖို့လုပ်တယ်ပိုချီတီနိုကလည်းစိတ်ဝင်စားတယ်ဒါကြောင့်လေကလပ်တင်းကထွက်ခွာခွင့်တောင်းဆိုခဲ့ပေမဲ့လေနောက်ဆုံးမှာပဲရစ်စင်ဂျမိန်းနဲ့သူကြမှာစာချုပ်တတ်တဲ့နှစ်ရှိတာရဲ့အသင်းနဲ့ဂလန်ကဆန်လုတ်ပြီးတော့ထွက်ခွာသွားရမယ်အဖြစ်ကိုသူမလိုလားချင်ဘူးအဓိကကပဲရစ်စင်ဂျမိန်းဆိုတာကလည်းသူ့ရဲ့အသင်းဟောင်းလေဒီအတွက်ကြောင့်သူ့ရဲ့အသင်းဟောင်းကိုခြေစုံကန်ပြီးမထွက်သွားချင်လို့ဒီပြောင်းရွှေ့ကိုသူအဆုံးတတ်လိုက်တဲ့အတွက်ကြောင့်အန်တိုနီယိုကွန်တေဟာထော်တန်ရဲ့နီးပြတ်စ်ပို့ဖြစ်လာဖို့အချိန်ကြီးကောင်းသွားတယ်ဆိုတော့ထော်တန်အတွက်တကယ်ကန်လန့်ခဲ့တဲ့ကန်လန့်မှုအန်တိုနီယိုကွန်တေကိုခေါ်ယူဖို့ချိုးပါမှုကမှန်ကန်တဲ့လုပ်ရလားပေးသက်တယ်ဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်ကြီးတော်ဘုံအောင်ရမြည်